မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်ပါခင်ဗျာမွေးနေ့ဓမ္မတိလဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ3ရက်နေ့မှာကြက်ရောက်တဲ့မွနစ်ရှင်များကတော့ရန်ကုန်မြို့မှချစ်စုခင်မန္တလေးမြို့မှကညွန်ဦးပသိမ်မှဂရီဂေါ်ရီနန်ကွက်ရွာမှဆ iam မမိုမန်တုံမှနမ်မိုဆန္နာဝိုင်းမော်မှမတ်ဖယ်လီဖရေ့စ်မွန်ကြီးမမွန်ညာချံမန္တလေးအာလူဝင်းမဘုံတော်နောင်ဓာရှုမဖီရိုဟောင်းလွမ်းတို့ပဲဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ3ရက်နေ့မှာကြက်ရောက်တဲ့မွနစ်ရှင်များနတ်ဆင်အပေးနေသူများအလုံးပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတို၍ခံစားရပါစေကြောင်းအချက်တမတရားမြန်မာပိုင်းစီစဉ်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေရင်စည်တန်ရှင်ကိုကိုကျော်တီဆိုထားတဲ့မေတော့ထံအနင်းဆိုတဲ့ဓမ္မသချင်းကိုတင်ဆက်ပေးလိုက်ပါတယ်She
ဘုရင်တကာရောဤဘုရင်ဖြစ်တော်မူသောအိုယေရှုဖျာရှင်ကျွန်တို့ဤကောင်းဆောင်များအားငြိမ်းချမ်းရေးကိုတည်ဆောင်သူများဖြစ်စေတော်မူပါခွဲခြား꿰ပြချက်အစာညီညွတ်စည်းလုံးခြင်းဒေါသမီဟုံတောက်စီခြင်းအစာအမုန်းမီးလျံများကိုငြိမ်သက်ပေသူစပွဲတွင်ညှိနှိုင်းအပြေရှာဆွေးနွေးနိုင်သူကုသခြင်းစီလုံးညီညွတ်ခြင်းများကိုပြန်လည်တည်ဆောက်၍ငြိမ်းချမ်းသောမြန်မာနိုင်ငံတော်အသည့်ဖြစ်စေရန်ကြိုးပမ်းကြသူများဖြစ်စေတော်မူပါအာမင်ဘာသာရေးကောင်းဆောင်တွေဖြစ်ကြတဲ့ကျမ်းတက်ဆရာများနဲ့ဖာရစီတို့ကဆူတောင်းခြင်းဝါရှောင်းခြင်းတွေကိုပြုကြပါလေ။တပါးလူတွေသူတို့လိုမပြုကျင့်ဘူးဆိုရင်လည်းပဲပြစ်တင်ဝေဖန်မှုတွေပြုတတ်ကြပါလေ။သူတို့တွေဟာဘာသာရေးကောင်းဆောင်ဆိုတဲ့ဂုဏ်ကိုခံယူထားပေမဲ့တချို့ကစိတ်တက်နဲ့အကျင့်မမှန်တရားတော်ကိုသဘောမပေါက်ဖြစ်နေကြပါလေ။ဘာသာရေးဝတရားဖြည့်ဆည်းခြင်းဟာလူထင်ကြီးစေဖို့အတွက်ရည်ရွယ်လှုပ်ဆောင်ရတာမျိုးမဟုတ်ပါဘူးဘာသာတရားဖြည့်ဆည်းလှုပ်ဆောင်တဲ့အခါစိတ်ပါဝင်စားမှုနားလည်သဘောပေါက်မှုနဲ့အကျင့်တရားကောင်းတွေပါဝင်နေမှုအရေးကြီးပါတယ်တခါတလေကျွန်တို့တို့လည်းဖရာတရားအတွက်အချိန်ပေးလာပြီးဆက်ကပ်လာပြီးလို့ထင်မှတ်နေပေမဲ့အမှန်တကယ်မှာတော့ဖရာနဲ့ဝေးနေတတ်ကြပါတယ်ဒါကြောင့်မိမိလှုပ်ဆောင်မှုတိုင်းမှာတတိအတိအမြဲရှိနေဖို့လိုပါတယ်အမြင်မှားတဲ့စိတ်ထားတွေကိုပြင်ကြရအောင်စစ်မှန်တဲ့အကျင့်တရားမှာအမြင့်တွေတည်းရှင်သန်ကြဖို့ကြိုးစားကြရအောင်ယေရုသခင်ကလူအတွင်းစိတ်သဘောအကျင့်အကျံကောင်းကောင်းသိတဲ့အတွက်ပြိုင်ွဲ့ရန်တွေ့မပြုတ်လောက်ပါဘူးတရားအမှန်ဆိုတာပြိုင်ဆိုင်အံ့တုမှသူထက်ငါအငင်းခုန်တန်မှတရားမှန်ခြင်းမဟုတ်ပါဘူးအရှိတရားကိုအတိပွားပြီးဆင်ခြင်ဖို့လိုပါလေဒါကြောင့်သင်ယေရှုကသူတို့ရဲ့မှားယွင်းတဲ့ခံယူချက်ကိုအလွန်ရှင်းလင်းတဲ့ဥပမာနဲ့သင်ကြားပေးခဲ့ပါတယ်ဘယ်သူမှအဝတ်ဟောင်းကိုအထည်သင့်နဲ့ဖားလို့မရှိသလိုစပည့်ရဲ့အစ်စ်ကိုတရေဘူးခေါင်းများမှာထည့်လို့မရှိပါဘူးအကယ်၍ထည့်ခဲ့မယ်ဆိုရင်စပည့်ရဲ့အစ်စ်ကတရေဘူးတွေကိုကွဲစေတဲ့အတွက်စပည့်ရည်လည်းယူဖိတ်တရေဘူးလည်းပျက်စီးသွားပါမယ်။ဒါကြောင့်စပည့်ရည်အစ်စ်ကိုတရေဘူးအစ်စ်မှာထည့်ရတယ်လို့ဆိုပါတယ်။ဒီနေရာမှာစပည့်ရည်အစ်စ်ဆိုတာသခင်ယေရှုလူသားတွေကိုပေးတဲ့ချစ်ခြင်းမေတ္တာတနာခွင့်ငါဆိုတဲ့အမွေနှစ်တို့ပဲဖြစ်ပါတယ်။ဒီအမွေနှစ်တွေဟာလူတွေအများလက်ခံထားတဲ့တချို့သောသဘောတရားအမြင်တွေကိုပြောင်းလဲပြစ်နိုင်ပါတယ်။တည်ခြင်းတရားအမုန်းတရားလက်စားချေခြင်းနဲ့ဖြည့်ဆည်းခြင်းဆိုတဲ့လောကတရားတွေကိုအကောင်းဘက်သို့အမြင်ပြန်လဲပြောင်းလဲပေးနိုင်ပါလေဥပမာမျက်လုံးတစ်လုံးစာမျက်လုံးဆိုတာထက်ချစ်ခြင်းခွင့်လွှတ်ခြင်းနဲ့အစာထိုးပြောင်းလဲခြင်းတွေဖြစ်နိုင်တယ်ဓမ္မမိတ်ဆွေပေါင်းအပေါ်ယံဝတရားတွေဖြည့်ပြီးမေတ္တာတရားတွေခေါင်းပါအကျင့်တရားကနောက်ကလိုက်မလာဘူးဆိုရင်အဟောင်းကိုဆွဲလန်းပြီးအကောင်းကိုမပြောင်းလဲဘူးဆိုရင်ကျွန်တို့နစ်နာပါတယ်ပြောင်းလဲသွားတဲ့နှလုံးသားပိုင်ရှင်များဟာအတ္တသောစပည့်ရည်ဘူးများဖြစ်ပြီးစပည့်ရည်အတ္တဖြစ်တဲ့ခရစ်တော်ဖျားရှင်ရဲ့ချစ်ခြင်းတနာကျင်နာခြင်းနဲ့ဘုနာတရားတွေကိုလက်ခံရရှိနိုင်မှာဖြစ်ပါတယ်အားလုံးရရှိပိုင်ဆိုင်ကြပါစေစီဝါမျိုးကညာဒါကြောင့်ရေးပါတာအပိုင်းနဲ့မိတ်ဆွေပေါင်းတော့ခင်ဗျအပတ်စဉ်တိုင်းတင်ဆက်ပေးနေကြချိန်သိမ်းကြစီတဘာဝဝေဆိုတဲ့ကဏ္ဍလေးတောက်စီလာခဲ့တယ်ဒီဒီဘက်မှာတော့အရင်ဘက်ကတင်ဆက်ခဲ့ပြီးဖြစ်တဲ့စီဝါမျိုးကညာဒါကြောင့်ရေးပါတာလေဆိုတဲ့အကြောင်းအရာလေးကျွန်တော်အနေနဲ့ဆက်လက်ပြီးပြပြပေးဖြစ်ပါမိတ်ဆွေပေါင်းတော့တဘာဝပါဝင်ရေးကိုချိန်သိမ်းဖို့လုပ်ကြတော့မရှိ
ီသဘာဝတည်းမှာအခုပါဝင်ဖြစ်တယ်ဇီဝမျိုးကွဲများအေးပါဇီဝမျိုးကွဲများကိုထိသိသိဟာလေသဘာဝတရားကိုထိသိသိမျိုးပဲဖြစ်ပါသဘာဝတရားထဲမှာသက်တာလောကဖြစ်ပြီးပန်းမဲ့ရက်ခလောကဆိုတာတစ်ခုရှိတယ်ဇရဝါလေးနဲ့သက်ဆိုင်တဲ့ဇီဝမျိုးစိတ်များအရေးကြီးတယ်ဆိုတဲ့အကြောင်းကျွန်တော်အရင်ကပြပြခဲ့ဖြစ်ပါဇီဝမျိုးစိတ်များဟာဖြစ်ပြီးလေကိုအထောက်အကူပြုတယ်။ဒီအစနစ်ကိုထိန်းယူပေးတယ်။လူသားတွေကိုအကျိုးပြုတယ်။ရေစုပေါင်းရဲ့ကျန်းမာရေးကိုထိန်းယူပေးတယ်။နောက်ဉာဏ်ဉာဏ်မှုတွေကိုသဘောဝါကျကျဖြည့်ဆည်းပေးတယ်ဆိုတဲ့အကြောင်းကျွန်တော်ပြပြခဲ့တယ်။ဒီလိုမှတော့နောက်ထပ်အချက်၄ချက်ဖြစ်တယ်။တက်ရှိများရဲ့အစာအာဟာရကိုထောက်ပံ့ပေးတယ်ရေ။ဒါဒီဥဒ္ဓဖောက်ပြန်မှုများကိုထိန်းယူပေးပြီးသဘောဝါတရားကိုဆက်လက်ရှင်းပြစီခြင်း။နောက်စေဝါနဲ့အသုံးဆောင်ပစ္စည်းများကိုထောက်ပံ့ရေးဆိုတဲ့အချက်၄ချက်ကိုကျွန်တော်ဆက်လက်ပြီးပြပြပေးမှာဖြစ်ပါတယ်။ပထမဦးစွာတက်ရှိများရဲ့အစာအာဟာရကိုထောက်ပံ့ပေးနိုင်ခြင်း။ဒါတော့ရှင်းပါလေ။ကျွန်တော်စားတော့နေတဲ့အစာစာပစ္စည်းတွေကိုကြည့်ကြည့်နိုင်ပါလေ။စာစကားနဲ့ပြောလို့ကဇီဝဆိုတဲ့အချက်ကိုပြောဖို့ပြောရတာဖြစ်ပေမဲ့လေတကယ်တော့ဘယ်လိုဝါလေးတွေပဲဖြစ်ပါလေ။ကျွန်တော်နေ့စဉ်စားတော့နေတဲ့အသားတွေငါးတွေအပါဝင်ဧသုယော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 အစာတို့အားလုံးပါဝင်တာလေဒီအစာတန်လျာကိုတစ်စင်းပြီးတစ်စင်းပြည့်ပြီးစားကြောက်နေထိုင်ကြတာသဘောဝါတရားတစ်ခုဖြစ်ပါတယ်ဟုတ်အောင်ဆုံးပထမမျိုးဆက်တွေကိုဒုတိယမျိုးဆက်တွေကနေစားတယ်ဒုတိယမျိုးဆက်တွေကိုတတိယမျိုးဆက်တွေကနေစားတယ်ဒီလိုနဲ့ပဲတန်တရားလေးပတ်တယ်ဖြစ်ပါတယ်ဒီလိုမျိုးတစ်လက်စီစားကြောက်နေထိုင်ကြရင်လည်းဘယ်ဝါရီရဲ့အစာတန်လျာကိုပြီးဆောက်တာသာဟာသဘောဝတရားတစ်ခုဖြစ်တယ်။ကာဝေထောက်ပံ့ရေးတစ်ခုဖြစ်ပါတယ်။သိစေပေါ့လို့။နောက်တစ်ခုကတော့ဇာတိဥဒ္ဓကြောင်းလဲမှုများကိုသိရှိပေးခြင်းဖြစ်ပါတယ်။ဒီကနေ့တော့ဇာတိဥဒ္ဓကောင်းမှုစီပါစီဆိုတဲ့ဆန္ဒတွေနဲ့သရဝါရီကသိရှိပြတာတော့မဟုတ်ဘူး။သူ့လိုလိုသရဝါလေးတွေရဲ့သဘောဝအတိုင်းနေထိုင်မှုကလည်းသိစေပေးသွားတာပဲဖြစ်ပါတယ်။ဘုရင်ဆုတ်ပေးတာ၊တမ်းများကိုဖွင့်စေတာ၊အစီဆွတ်တာ၊ယေရှုသားကိုကောင်းမှုစီတာဒီလိုပဲလိုက်လို့သိကြရိုးစိတ်ပြန်ပွားမှုကိုဖြစ်ပေါ်စေတာစတဲ့အချက်တွေဖြစ်ပါတယ်။ဘဝဝတရားအတုအတ္တနဲ့ရှိနေလေတော့ဒီအတ္တရဲ့ဆန္ဒတွေပဲစီမျောရင်းနေပဲဘဝဝတရားအတုတော်ဝင်လေဆန်းဆောင်နေဖြစ်ပါတယ်။ဒီနေ့အဖြစ်တော့တဦးနဲ့တူစိုင်းချုပ်ကြီးချောကိုင်းကာဝေသိသိကြီးဖြစ်ပါတယ်။အနောက်တစ်ခုကတော့ရေမြေတောတော်သဘာဝကိုဆက်လက်သိသိကြီးပဲဖြစ်ပါတယ်။ဒါလည်းပြီးခဲ့တဲ့အချက်လိုပဲအောက်ပြဖို့ဆက်ကျဲလို့ပုံမှန်လုံးဆောင်ချက်တရားနေပြီးပူပြီးပေးနေတာဖြစ်ပါတယ်။လုံးစီပြန်ပွားစီတာဆက်ချက်တွေကိုတာဝဲသေးသေးလားဖြစ်ဖြစ်ဖြစ်တော်နေပြီးဖြစ်ဆုံးစီတာပုံမှန်လုံးဆောင်ရာကနေသဘာဝရဲ့ကြီးကြီးတွေကိုတာဝဲရတောက်သွားဥမာအဖြစ်ခရဲကောင်တွင်းလေးတွေပေါ်ပြီးရေစီကိုကောင်းမှုစီတာရေွယ်ကြတာရှင်လေးတွေရဲ့မျိုးစီတွေကိုတည်ယူစုဆောင်ရတာလေဖြစ်ဖြစ်လေးကြီးပွားစီတာစားတဲ့အဖြစ်တွေဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကတော့စေဘက်ကိုလူအကျိုးပြုတဲ့ပစ္စည်းတွေကိုရရှိစေတာဖြစ်ပါတယ်။စေဝါရုံမျိုးမျိုးကျွန်တော်တို့သုံးဆွဲကြပါတယ်။သူ့အားဖြင့်တောင်စိတ်စီတို့၊ပိုင်းစီတို့စားရတဲ့ဖြစ်ပါတယ်။တိုင်းစီတွေအသုံးပြုတဲ့ပုံပါ။ဖြစ်တော်တဲ့ပစ္စည်းတွေသဘောဝအကောင်လေးတွေကလည်းရရှိတဲ့ပစ္စည်းတွေနောက်တော့ပါဝင်ပါတယ်။ကျွန်တော်တို့ကထုတ်ယူသုံးဆွဲလို့ညားပြလို့တောင်ထိမ့်သိမ့်ပြရတိုက်တွန်းနေရနောက်ဆုံးကျွန်တော်တို့အစာအာဟာရကိုဖြစ်စေတဲ့အစာစာပါဝင်လို့ဒါရီယာဇီဝမျိုးစိတ်တွေကလည်းကျွန်တော်တို့ရရှိတဲ့အကျိုးကျေးဇူးတွေဖြစ်တယ်ဇီဝမျိုးစိတ်တွေရဲ့အရေးပါမှုဖြစ်ပါတယ်မိစေများလည်းဒီလိုရေးပါလာတဲ့မျိုးစိတ်တွေကောင်းဖို့ဆိုသိသိနိုင်ရပါတယ်ဇီဝမျိုးစိတ်များရဲ့ရေးပါမှုကိုသိရှိပြီးပါဝင်နိုင်သောပုဂ္ဂိုလ်များဖြစ်နိုင်ကြပါသည်ကျွန်တော်အနေနဲ့ဆန္ဒရှိကြောင်းပြောပါတယ်ကျွန်တော်ဆောင်းလိုက်ပါကိုဗစ်ကာကွယ်ဆ
ချင်းထွန်းလန်းခြင်းသည်ချစ်ချင်းမေတ္တာလောရဲ့တစ်ခုဖြစ်ကြောင်းယဟန်မင်းကြီးမိန့်ကြားခြင်းတည်းဖျားသခင်ကျေးဇူးတော်အတွက်ကျေးဇူးတင်ပါတယ်ထို့အတူလူအမျိုးများ၏စုပေါင်းအားကြောင့်ယခုအခါ COVID-19 ကိုကာကွယ်နိုင်သောကာကွယ်ဆေးရရှိပြီးဖြစ်ပါတယ်ယဟန်မင်းကြီးသည် COVID ကာကွယ်ဆေးထိုးနှံရန်အပေးတိုက်တွန်းလိုက်ပါတယ်ယဟန်မင်းကြီးနှင့်အတူအမေရိကန်ပြည်ထောင်စုအမေရိကတောင်ပိုင်းနှင့်ဗဟိုမကာဒီနယ်6ပါးနှင့်ဂိုင်းချုပ်ဆရာတော်များလည်းယဟန်မင်းကြီးနှင့်အတူထောက်ခံခဲ့ကြပါတယ်ယဟန်မင်းကြီးဖရန်စစ်စီချစ်ချင်းမြတ်တာအမှုဟုခေါင်းစဉ်တက်ထားသောသတင်းစကားတိုးလေးနိုင်ကိုဗစ်ကာကွယ်ဆေးထိုးနှံခြင်းသည်အချင်းချင်းကိုစာနာဂရုစိုက်သည့်ချစ်ချင်းမြတ်တာအမှုဖြစ်ပါတယ်အထူးသဖြင့်အလွန်ချို့တဲ့နွမ်းပါသူများအတွက်ဖြစ်ပါတယ်လူတိုင်းသည်မိမိတို့တတ်နိုင်တဲ့အသေးအဖွဲကိစ္စများကိုလှုံ့ဆော်ကြရန်ဖျားသခင်တန်းဆုတောင်းပါတယ်လို့မိန့်ကြားထားပါတယ်ကိုဗစ်ကာကွယ်ဆေးနှင့်ဆက်လင်း၍အသင့်ပေါ်မူတည်တည်ဟုဆိုကာလှုံ့ရှားမှုပြုလုပ်နေကြပါတယ်ဤလှုံ့ရှားမှုကိုကိုဗစ်ကောင်းစီမှကြီးမှုပြုလုပ်ခြင်းဖြစ်ပါတယ်။အဖွဲ့အစည်းသည်အစိုးရအဖွဲ့အစည်းမဟုတ်လူမှုရေးအခက်အခဲပြဿနာများကိုမိသည့်အကျိုးအမြတ်များမယူဘဲဝိုင်းဝန်းကူညီပေးနေသောလူမှုအသင်းအဖွဲ့တစ်ဖွဲ့လည်းဖြစ်ပါတယ်။အဖွဲ့သည်ဒုတိယကမ္ဘာစစ်ကာလကစတင်ဖွဲ့စည်းတည်ထောင်ခဲ့ခြင်းဖြစ်ပါတယ်။အဖွဲ့အနေဖြင့်ကာကွယ်ဆေးထိုးနှံခြင်းသည်အရေးကြီးကြောင်းဤလှုံ့ရှားမှု၌အထင်ကရပုံကောများဖြစ်သောအမေရိကန်သမ္မတဟောင်းများပင်ပါဝင်ကြောင်း Rome Report တင်ပြရန်သိရှိရပါတယ်။ဒီဥဒုပြောင်းလဲခြင်းဆိုင်ရာတရားမျှတမှုရှိရန်ရည်ရွယ်၍ပိုလန်မှစကော့တလန်သို့ချီတက်ခဲ့ခြင်းတည်းရာဒီဥဒုပြောင်းလဲခြင်းဆိုင်ရာတရားမျှတမှုရှိရန်ရည်ရွယ်၍ပိုလန်မှစကော့တလန်သို့ချီတက်ခဲ့ကြပါသည်။ယခုကဲ့သို့ချီတက်ခြင်းသည်၅ချိန်မြောက်ဖြစ်ပြီးခရီးရန်ဂိုင်းပေါင်းစုံပါဝင်ပါသည်။ ECDN လမ်းလျှောက်သောအဖွဲ့သည်စကော့တလန်နိုင်ငံဂလတ်စကိုမြို့၌နိုဝင်ဘာလ၌ကျင်းပမည့်ကုလ၏ရာဒီဥဒုဆိုင်ရာအစည်းအဝေးကြီး COP26 MEောက်အမိရအောင်သွားမည်ဖြစ်ပါတယ်။ဒီအဖွဲ့၌လူဦးရေ30ပါဝင်ပါတယ်။ဤအစီအစဉ်ကို West Philadelphia မှ Protestant အဖွဲ့ Poland Catholic ဆရာတော်ကြီးများအဖွဲ့ Poland Catholic ဆရာတော်ကြီးများအဖွဲ့ချုပ် Poland Evangelical အသင်း Berlin နဲ့ Brandenburg မှခရစ်ယာန်များပူးပေါင်းထားခြင်းဖြစ်ပါတယ်။ဒီအဖွဲ့သည်ခရီးကီလိုမီတာ1450ကိုနေရာ89နေရာတွင်စခန်းချကအရောက်သွားမှာဖြစ်ပါတယ်။ဘဲကြောင့်ဤသို့ပြုလုပ်ရသည်ဟုမူကားရာသီဥတု၏ဆိုကြောများကိုကင်တွယ်ဖြည့်ဆည်းရန်အရေးပေါ်လိုအပ်နေခြင်းကြောင့်ဖြစ်ပါတယ်။နိုင်ငံတကာအဖွဲ့အစည်းအနေဖြင့်လူမှုညဉ့်ညံ့မှုနှင့်ကပ်ရောဂါဆိုးများကြောင့်တဘာဝပတ်ဝန်းကျင်ကိုထိခိုက်ပျက်စီးစေမိလုပ်ရများကိုလျှော့ချလှုံ့ဆော်နေကြတော့လေပုံမှန်အနေထားသို့ပြန်လည်ရောက်ရှိရန်မှာလောင်စာများစွာကိုအသုံးပြုရန်လိုအပ်နေပါတယ်။ထို့အတော်တွင်တန်ပေါင်းများစွာသောအပြင်များမျိုးပြုံးပျောက်ကွယ်နေခြင်းတရိစ္ဆာန်များပေကျိနေခြင်းနှင့်အလွန်ဆိုးရွားသောရာသီဥတုပြောင်းလဲခြင်းများသည်အလွန်ထိတ်လန့်ဖွယ်ရာဖြစ်နေပါသည်ထို့ကြောင့်ကမ္ဘာကြီးကကြုံတွေ့ရင်ဆိုင်နေရသောအကျဲ့အတဲများရာသီဥတုပြောင်းလဲခြင်းကြောင့်ထိခိုက်ပျက်စီးမှုကိုခံစားနေရသည်များကိုနိုင်ငံတကာခေါင်းဆောင်များသတိထားမိစေရန်ဖြစ်နိုင်သည့်ဤများဖြင့်ကမ္ဘာသူကမ္ဘာသားများကလည်းပါဝင်လာစေရန်လှုံ့ဆော်ခြင်းဖြစ်ပါသည် UK အနေဖြင့် Scotland နိုင်ငံ Glasgow မြို့၌ကျင်းပမည့် 26 ကြိမ်မြောက်ကုလ၏ရာသီဥတုဆိုင်ရာအစည်းအဝေးကြီးCOP26 ကိုအရှင်အဖြစ်လာမိ2022ခုနှစ်အောက်တိုဘာလ1ရက်နေ့မှနိုဝင်ဘာ12ရက်နေ့ထိလက်ခံကျင်းပမှာဖြစ်ပါတယ်။ EC ဝေကြီးတို့ကမ္ဘာနိုင်ငံပေါင်း190မှခေါင်းဆောင်များတက်ရောက်ကြမည်ဖြစ်ပြီးပါရီဆုံးဖြတ်ချက်ကိုလက်တွေ့ဖော်ဆောင်နိုင်ရန်ခေါင်းဆောင်များအားသဘောတူနိုင်ကြလိမ့်မည်ဟုမျှော်လင့်ထားကြောင်း Vatican News အရသိရပါတယ်။ယဟန်မင်းကြီးဖရန်စစ်ဒီ COVID-19 အတွက်အစ်ဝတ်တီနီကိုကူညီခဲ့ခြင်းတည်းယဟန်မင်းကြီးဖရန်စစ်ဒီအစ်ဝတ်တီနီရှိကောင်းသောတိုရင်ကက်သလစ်ဆေးရုံတို့ရွေးရှားရရသောအသက်ရှူဆက်နှလုံး95နှာခေါင်းဆီးဆဲပါနှင့်သွေးပေါင်းချိန်တိုင်းဆက်တို့ကိုလှူဒန်းပေးခဲ့ပါတယ်ထို့လူအတွက်မန်ဇီနီသာသနာ၏ဆရာတော်ဟိုဆေးလူဝစ်ပွန်စတီလီယိုကယဟန်မင်းကြီးအားကျေးဇူးတင်ကြောင်းယဟန်မင်းကြီးသည်ဤကက်ယောဂါဆိုးကြီးစတင်ဖြစ်ပွားသည့်အချိန်မှစ၍တန်နိုင်တယ်လို့ကုညီလူရန်ပေးလျက်ရှိကြောင်းယဟန်မင်းကြီးတက်ကြွသောခေါင်းဆောင်မှုကိုထုတ်ဖော်ပြောကြားခဲ့ပါတယ်။အီတလီနိုင်ငံ၌ပထမလိုင်းဖြစ်ပွားစဉ်ကပင်သွားလာမှုပိတ်ပင်မှုကိုပြုလုပ်သည့်နှင့်ယဟန်မင်းကြီးသည်လူစုလူဝေးနှင့်ဆူတောင်းခြင်းဖျားမှုများနှင့်တွေ့ဆုံသည့်အစီအစဉ်များကိုလည်းရည်နာခဲ့ပါတယ်။ကမ္ဘာကြီးအတွက်ဆူတောင်းပေးရန်ပန်ကြားခဲ့ပါတယ်။အထူးသဖြင့် Crest 2ကားတိုင်းလှည့်သည့်အစီအစဉ်ကိုဘာသာသူတို့အမှပါဝင်ခွင့်မရဘဲယဟန်မင်းကြီးကိုယ်တိုင်လျှောက်ခဲ့ပါတယ်။လူစုလူဝေးနှင့်ဆူတောင်းခြင်းမိသည့်လူမှုရေးအစီအစဉ်များကိုမှမပြုလုပ်ရန်လမ်းပြခဲ့ခြင်းဖြစ်တဲ့ကဲ့သို့ကောင်းသောတိုးတိန်တစ်ပါးအနေဖြင့်မိမိတိုးစုနှင့်ရသောအခွင့်အရေးဖြင့်အနီးကပ်ရှိနေကြောင်းဖော်ထုတ်ပြသခဲ့ခြင်းဖြစ်ကြောင်းထို့အတူ COVID-19 ကာကွယ်ဆေးထုတ်လုပ်သောအခါ၌လည်းယဟန်မင်းကြီးသည်အားလုံးယုံကြည်စိတ်ချစွာထိုးနှံကြရန်ပြသသည့်အနေဖြင့်မိသည့်စိုးရင်စိတ်များမပြဘဲ
ဥစွာထိုးနှံခဲ့ကြောင်းထိုးကာကွယ်စိတ်ထိုးနှံခြင်းသည်အသက်ကိုကယ်တင်ခြင်းဖြစ်ပါတယ်အသက်ကိုကာကွယ်ကယ်တင်ရန်မှာလူကျဝင်တစ်ခုလည်းဖြစ်သည်ဟုပြသခဲ့ပါတယ်ဤကာကွယ်စိတ်သည်နိုင်ငံတစ်ခုအတွက်လူတစုတစ်ဖွဲ့အတွက်သာမဟုတ်ကမ္ဘာတဝန်းလုံးအတွက်ဖြစ်ရမည်ဟုလည်းတိုက်တွန်းခဲ့ပါတယ်အခြားသောအမှုကိစ္စများထက်ရန်မင်းကြီးသည်ကာကွယ်စိတ်ကိစ္စနှင့်ကျန်းမာရေးစောင့်ရှောက်မှုနှင့်ပတ်သက်၍ကမ္ဘာတဝန်း၌အားလုံးထက်တူထက်မြတ်ရှိရေးကိုလည်းအတန်မဆဲပဲမိန့်ကြားနေခဲ့ပါတယ်ရန်မင်းကြီးဖရန်စစ်စ်ခေါင်းဆောင်ကောင်းချင်းမှရလိုက်သောအသည့်သည်ကောင်းသောဆာမရီတန်ပုံဥပမာ၌ယေရှုသခင်မိန့်ကြားခဲ့သည့်သင်လဲသွား၍ဤသို့ပြုလို့ဟူသောအချက်ကိုပြန်လဲသတိရစေကြောင်းယေဟမင်းကြီးဖရန်စစ်စ်လှူဆောင်ချက်သည်ဘာသာရေးခေါင်းဆောင်တူဦးနေဖြစ်တာမဟုတ်ကောင်းသောဆာမရီတန်အဖြစ်ယနေ့ကျွန်ုပ်တို့အားလုံးကိုလည်းဆုတောင်းရန်ကိုဗစ် -19 ဆောင်ရန်ရှောင်ရန်များကိုလိုက်နာရန်ကာကွယ်ဆေးကိုလည်းအချိန်နှင့်ပေးလာလင်းထိုးနှံရန်အခြားသူများအားလည်းကာကွယ်ဆေးထိုးရေးအားပေးတိုက်တွန်းရန်အကူအညီလိုအပ်သူများအားကူညီပေးခြင်းဖြင့်ကောင်းသောဆာမာရီတန်ဖြစ်ရမည်ကြောင်းနောက်ဆုံး၌ဆရာတော်ကြီးကကိုဗစ် -19 ထိန်းချုပ်ကာကွယ်ရေး၌တာဝန်ထမ်းဆောင်နေကြသောအစ်ဝတ်တီနီမှကက်သလစ်ဆေးရုံဝန်ထမ်းများအားလုံးအားကောင်းချီးပေး၍သူ၏မိန့်ခွန်းကိုအဆုံးသတ်ခဲ့ပါသည်အစ်ဝတ်တီနီ၌ကိုဗစ် -19 စဖြစ်သည့်အချိန်မှယနေ့ထိအတည်ပြုပိုးကူးဆက်လူနာ 3,400 ဦးရှိပြီးသေဆုံးသူ900ကျော်ရှိပြီးဖြစ်ကြောင်းကာကွယ်ဆေးထိုးနှံခြင်းကိုလည်းဆက်လက်ထိုးပေးလျက်ရှိကြောင်းဗာတီကန်စတင်းရသိရပါတယ်ကျွန်မကတော့ပင်ကီတီဝီကျော်ပါ
ရှင်ရေဒီယိုဗီရီတပ်စ်အေရှာအာရှသမတရားအတံလွှင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ